ကဲအားလုံးပဲမင်္ဂလာပါဒီနေ့နောက်ဆုံးရရှိတဲ့သတင်းထုတ်ကိုအရင်ဦးဆုံးတင်ဆက်ပေးမယ်ဆိုတော့ပထမဆုံးသတင်းကောင်းကတော့မကွေတန်းကံကိုမြို့နယ်မှာရှိတဲ့စက်ကောင်စီလက်အောက်ခံမြမရေနံနဲ့တပါဝတ်တန်းငွေလုပ်ငန်းရေနံမော်ကင်းစခန်းကိုတက်ခတ်သိမ့်ပတ်ရမှာစစ်တပ်ဖက်မှဘူကြီးတော်ရင်အောင်ဒုရဲဦးကိုကိုအောင်အပါဝံ12ဦးသေဆုံးပြီး12ဦးဖမ်းဆီးရရှိကြောင်းအမတ်တီစစ်တေတပ်ကသတင်းထုတ်ပြန်လိုက်ပါတယ်ကောင်းလိုက်တဲ့သတင်းအမှသိမ့်ပတ်ရရှိတဲ့စစ်တောင်းပတ်တွေနဲ့လက်နေကင်းရံတွေကိုဘေးနားမှာချက်ပေးထားပါဆိုတော့နေ့မှစက္ကန့်စီအတွက်အရန်ကွာထုတ်ကိုဖြစ်တဲ့စကန်တစ်ခုကိုတင်ပိုက်ရရှိပြီတဲ့နော်ရေတံကိုလည်းကျွန်တော်တို့တင်ပိုက်ရရှိပြီပေါ့နော်ဆိုတော့ဒီဟာ3កောင်းတစ်ခုအနေနဲ့ရုံဆောင်ပြောပြတာဖြစ်ပါတယ်အဲ့ဒီနောက်မှာပချီပီနေမှာရှိတဲ့ကျောက်စင်းမြို့တော်ဖန်းကန်တွန်းစက္ကန့်စီတက်မြက်ကင်းစင်ရန်နဲ့အပြည့်အသက်တက်ခတ်တင်ပိုက်ရန်အဓိကစက္ကန့်စီတက်စကန်9ခုကြန့်ရှိနေသေးပြီးနေမေစိုးမှုမှုကို KIA ကရယူထားနိုင်ပြီဖြစ်ကြောင်း KIA စစ်တမ်းသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်တင်ဌာနကိုပြောဆိုပါတယ်တဲ့ကောင်းလိုက်တဲ့သတင်းအမဘုံမာရဒီတရင်ကိုကြားပြတယ်ဆိုလို့ရှိရင်ဘုံမာကျော်စုကတော်တော်လေးကိုဖြစ်နေတာနော်အဲ့ဒီကျော်စိမြို့တော်ဖြစ်တဲ့အမဖန်းကန်မြို့ကိုသူတို့ကလောင်းဝက်ကိုလက်လွတ်မခံချင်ဘူးဘာလို့လဲဆိုတော့ဟိုတနေ့ကလည်းဘုံမာကျော်စုကပြောနေပါတယ်အဲ့ဒီကျော်စိအဲ့လိုထွက်တဲ့ဟာကိုအာစက္ကန့်စီကလွတ်လပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့တော်တော်လေးကိုနစ်နာပြီဆိုမျိုးဘင်ကောင်းပြီးအိုနေတဲ့အတန်ဖဲဗီဒီယိုဖိုင်လေးတစ်ခုရှိပါတယ်အမကျော်စိမြို့တော်ကိုကျွန်တော်တို့တင်ပတ်ခါနေပြီဖြစ်ပါတယ်ဆိုတော့ဒီဟာကတရင်ကောင်းနေနဲ့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါအဲ့ဒီနောက်မှာဒီတရင်ကတော့ရန်ကုန်မြို့မင်္ဂလာတောင်မြို့နယ်အမတ်တုံလမ်းပေါ်တွင်အကျန့်ဖက်စစ်တပ်နဲ့ရေးမြက်ကကားမြက်ကိုဆေးဆူဖမ်းဆီးပြီးငွေကြေးအတင်းအဓမ္မကိုချင်းချောက်ကော့ခံနေကြောင်းဒေသပြည်သူများကရန်ကုန်ခေတ်သစ်တရင်ဌာနကိုပြောဆိုပါတယ်တဲ့ဒီမှာကြောစစ်ကောင်စီကတော့အတင်းအဓမ္မကိုတောင်းဆိုနေပါတယ်တဲ့ဆိုတော့အဲ့ဒီနေ့မှာပေါ့နော်စစ်ကောင်စီကအဲ့မှာတခုတည်းမြက်ကိုနော်အဲ့မှာဓမြက်တွေဆိုတော့အတင်းအရမကိုတောင်းပါဒါကတော့အမှန်တကယ်နော်ဆိုတော့အဲ့ဒီနောက်မှာအေအေနဲ့စက်ကောင်စီတက်များအကြာတက်ပွေများကကွမ်းမြော့အထိရောက်ရှိလာရဲဒေသပြည်သူများအရာဝတီတန်းဖက်တော့စစ်ပီးတင်းရှောင်နေရအကြောင်းသိရှိရပါတယ်ဆိုတော့အခုကကွမ်းမြော့နေမှာအကြီးကျယ်ကိုဖြစ်နေတယ်လို့သိရှိရပါတယ်။ညာကရခိုင်ပြည်နယ်ကတရင်တစ်ခုဖြစ်ပါတယ်။နောက်တစ်ခုကတော့ညောင်ပင်သာမြို့ရော်လီပေါင်းကြီးချောင်းတွင်တက်ဆွေထားသောစစ်တပ်ကိုပြစ်ခတ်တက်ခတ်မှုမှာစစ်သား၄ဦးသေဆုံးပြီးတော့လောင်ချောင်းရေကင်းပတ်ယထာကိုမန်းဆွေမှုမှာယထာတွေ့ပျက်စီးသွားလို့သိရှိရပါတယ်။ကောင်းလိုက်တဲ့တရင်အဲ့မှာယထာပြုကတွေ့ပျက်စီးတာကတော့ဘေးနားမှာချက်ပေးထားပါတယ်။တက်ပောင်တွေနဲ့တကွာပေါ့နော်။ဆိုတော့ကဲဆိုတော့ဒီနေ့နောက်ဆုံးရရှိတဲ့တရင်ထုတ်ကိုအချင်းချုပ်ပြီးတော့အရင်ဦးဆုံးတင်ဆက်ပေးတာဖြစ်ပါတယ်။အဲ့ဒီနောက်မှာဒီနေ့အရင်ဦးဆုံးကြည့်ရှုရမယ့်ဗီဒီယိုဖန်ကတော့စက်ကောင်စီပြုခွင့်ရယိုမေလောင်ပြုဆိုခဲ့တယ်လို့ယူယူချွန်ချွန်အစွမ်းကောင်ခုခံခဲ့ခြင်းမရှိဘဲအစ်မြတန်စစ်ဌာနချုပ်တန်းမူဘူချုတ်စိုးတင့်က MND ထံတွင်လက်နေချအငက်ခံတဲ့ရုတ်တံမှာကိုကျွန်တော်နဲ့အတူအရင်ဦးဆုံးကြည့်ရှုရအောင်နော်။အမဟိုလာနေဖီရှာတမင်းနဲ့စားလို့ရှိရအောင်နော်။အမလက်နေချတဲ့ချင်းကရှင်ဒီမရှင်ခွေခွေဟဲ့ကကွဲညံညံလို့လေမြန်ချော့မြန်ချော့မြန်မြန်တော့ဟိုမှာတွေ့လားဒီဟာကဘူဘူချုဆူတဲ့ဘူချုဆူတဲ့အမန်ဒီတန်းလက်နေချညက်ကံယူယူချွချွန်ခုခံခဲ့ပြီးမှလက်နေချတာဆိုတာနော်အဲ့ဒါကယူယူချွန်ဒီလိုအင်ဂျာရမှာဒီမှာအမန်ဒီလိုပါမလို့လို့လာမလို့လို့လာမလို့သူကြီးရဲ့စီရင်ရတဲ့ဖော်လာတယ်နော်ခလာဒီကောင်ဒါကြီးဘုံဘုံတော့ဘူးဘောရှင်မရှင်ခလာစီရတဲ့စက်ထမ်းနဲ့ချစ်တင်ပတ်ရစီနော်နော်ဘူးဘူးချစ်တမ်းဘူးဘူးချစ်နော်ဘူးချစ်ချိုးတင်ကလည်းနေချတယ်ကဲမကြောနော်ဘူးချစ်ဆိုးတဲ့အမယူယူချွန်ခုခံပြီးမှလက်နဲ့ကြံ့နေတဲ့ကောင်ရုံမေးလောင်းမင်းပြောတာနော်ကဲကြောဘူချဆိုးတဲ့နော်အမအေးအေးပဲအေးအေးပဲနော်ကြောကဲဆရာဒီအရကဒီနဲ့အာပြန်ပြီးတွေ့လို့နော်အာခက်တိမီရာဖော်ပြထားတွေ့လို့ပြန်ပြီးတော့ရှင်းလုံးပေးတာဖြစ်ပါတယ်အာဘူချုစိုးတိတ်မမင်ဖို့တဲ့လူရှိရလို့ရှိရင်ပေါ့နော်ဆိုတော့အဲ့ဒီနောက်မှာဘိုးမကျော်မြင့်ကစီတန်းစီရတဲ့အကြောင်းကိုသ
ူအပါတွေကိုဘယ်လိုတွေတိပြောလိုက်လဲဆိုတော့ကျွန်တော်နဲ့တူစစ်ပြီးတော့ကြည့်ကြည့်အောင်နော်ကျွန်တော်ဒီနေ့ဝါးနဲ့စာကျင်တယ်ဗျစက်သုံးစီကိစ္စနဲ့ပဲစာကျင်တယ်စက်သုံးစီကိစ္စနဲ့စာကျင်ဆိုတော့ဒီနေ့စက်သုံးစီကဘာလို့စာလဲဆိုတော့ကျွန်တော်တို့ဟိုစက်သုံးစီတိုးတဲ့ကားတန်းကြီးကကားတန်းကြီးကတော်တော်များတယ်ဗျဒီနေ့ရန်ကုန်ရိုးရဲ့နေရာတော်တော်များများတိုက်တဲ့စက်သုံးစီဆိုင်မဆိုတိုက်တဲ့စက်သုံးဆိုင်မှာမဆိုနော်ကြီးဆိုင်မှာမဆိုကားတွေအတန်းလိုက်ကြီးတန်းစီရဲ့ရဲ့ခင်ဗျာဘယ်လောက်ဆိုမိုင်းနဲ့ချီရှည်ရတဲ့အချိန်အတန်းလိုက်ကြီးဖြစ်တယ်စက်သုံးစီအတန်းလိုက်ကြီးဖြစ်နေတယ်ဆိုတော့ဆိုင်နဲ့ဆိုင်နဲ့လို့မှာအတန်းလိုက်ကြီးဖြစ်နေတယ်အဲ့တော့ဒီနေ့အဲ့ဒီနာဖြတ်တန်းသွားလာခဲ့ကြတဲ့ဒီစက်သုံးစီတန်းနဲ့ကားတွေဘေးနဲ့ဖြတ်တန်းသွားလာခဲ့ကြတဲ့ပုံကိုယ်တွေရိုက်တဲ့ဗီဒီယိုဖိုင်တွေပို့တဲ့ဗီဒီယိုဖိုင်တွေပြသတဲ့ဗီဒီယိုဖိုင်တွေအစတင်ပြောကြားတဲ့အချက်လက်တွေကိုပေါင်းစပ်တဲ့အခါမှာစက်သုံးစီပြဿနာကတော်တော်လေးကိုကြီးကြီးမားရိုက်ခတ်နေတယ်ပေါ့နော်ကဲဆိုတော့နော်မင်းကပါမင်းအောင်လန်လက်ထက်မှာအဲ့လိုပြီးသူတို့ဒုက္ခရောက်တာနော်ကုပ္ပစံနဲ့ကုဝေးတာဒါမှမဟုတ်အဲ့လိုထိဒုက္ခရောက်နော်ဘုံမှာယောဂျုံမျိုးမင်းဂျုံမျိုးမင်းခက်နေတော့တူတာဟုတ်လားဟိုစီတန်းစီတိုးနေတဲ့ကားတွေတချို့ဆိုရင်တရားတချို့ပြီးတော့ဘာလို့လဲဆိုရင်ကျွန်တော်ကြီးလိုက်ရတာဟိုကားကားနောက်ခံနေမှာသမီးလေးသမီးတိုင်းဖွင့်စားပြီးတော့စီတိုးတာအဲ့လိုမျိုးဆိုတော့ကျွန်တော်ဆင်းရဲကြည့်တော့ဗျဖြစ်တာကိုနင်းကပြောနေတယ်တော့တော့ဂျီနန်သေးတယ်ပေါ့ပြင်းမလောက်ရတယ်ပြင်းမခက်ခဲနေမျိုးလေးချက်တကြီးနဲ့လောက်ရတယ်ဆိုတာပေါ့နော်ပြီးတော့စီဆိုင်ရောက်လို့စီရပြီလေဆရာကလည်းရပြီလားဆိုတော့လေဟုတ်ဘူးတော့တော့3000ဘူးလို့5000ဘူးဆိုတော့အဲ့ဒါလေးရဗျာတကယ်တမ်းကျတော့လက်ရှိအနေထားမှာ2ရက်လောက်3ရက်ခွဲလောက်မောင်းရေပေါ့2ရက်ပေါ့3ရက်ခွဲလောက်မောင်းရင်ကုန်တော့မဲ့စီပဲနောက်တစ်ခေါက်ကဲနော်အဲ့မှာကြည့်အောင်ကုပ္ပဇံနဲ့ကိုဝေရမဲ့ဟာ3000လို့ပဲရပြီမှာနေတနေကောင်ဆောင်းရပြီမှရတာเนาะဒါတော့မှကိုစပွက်ဆန်နဲ့ကိုဝေရတာမင်းအောင်လန်လက်ထက်မှာဒီလိုဖြစ်ရတယ်ကွာเนาะဒီတာဒါတော့မှဘုံမကြီးကြုံမျိုးမဲတော့ဘုံမကြော်ဆိုးတော့ဘုံမတွေကကောင်းတော့မှတ်နေတော့ပဲเนาะအမှတ်မရှိကြဘူးဘာလို့ကိုမှတ်နေရတာတော့မသိဘူးအဲ့လိုအနေရလို့ရှိသေးတယ်ပို့ရပါမယ်ဆိုတော့တော်တော်စီကိစ္စအကောင်းစားနေရမှာရတယ်အဲ့တော့ပြည်သူတွေရှားမှာဒီစီကိစ္စတော်တော်ဆိုးပါတယ်ခုမင်းပြောဆိုလဲခင်ဗျစီတိုင်းစီတိုင်းစီရဆိုင်ကယ်တန်းနဲ့ကားနဲ့ရောနေအတန်းလိုက်ကြီးရှိနေရပဲနေပြောမှာလဲဆိုတော့ဒါဆိုရန်ကုန်မြို့ကဘုရားရလုံးမှာရှိတယ်တင်းကြီးအေးချမ်းသောမြို့တွေအသီးသီးမှာလဲဒီလိုဖြစ်နေတယ်ဆိုတော့ကဖြစ်လာပြောနော်ဆိုတော့ကောင်းပြီစက်သုံးစီကြီးဘုရားပြည်သူလူထုကဒီလိုတန်းစီတိုးလဲရပြီဆိုရင်ကျွန်တော်တို့ကတော့ဟောရင်တခေါင်းနဲ့မေးရတော့မယ်နော်တခေါင်းနဲ့မေးရတော့မယ်အစိုးရဟုတ်ဗျာဒါအစိုးရကိုတည်ပြောရတော့ဘာလို့လဲဆိုတော့ဟိုတချို့အစိုးရကမဆိုင်ဘူးပြောပြောမယ်ဟုတ်အစိုးရတည်မေးရတော့မယ်ခဏလေးမလို့လို့လားလို့မေးတော့ခဏလေးမှအဲ့ဒါကိုလုပ်ဖို့လုပ်နေစအစွမ်းစမရှိရလားလို့မရှိတော့လားလို့ဒီလိုစီတန်းတဲ့ကိစ္စကြီးကဒီနေ့မှတန်းတာမဟုတ်ဘူးလူတွေနဲ့နေတော့လည်းတန်းနေတာလူတွေနဲ့နေတော့လည်းတန်းနေတာအခုမှမဟုတ်တန်းနေတာတန်းစီတို့နဲ့အဲ့တော့လေလူတွေအကုန်လုံးကလည်းအားတွေရတယ်ပြည့်လို့တန်းစီတို့ကြီးအပြောင်းအလဲဖြစ်နေကြတော့မဟုတ်ဘူးကြာအေးနော်ပြောတယ်တော့တန်းစီတို့ကြီးကခက်ခဲပါလေပြင်းမှန်းပါလေချက်တဲပါလေအခုခဏတော့ကားတွေနဲ့အခုစီတို့တွေလူတော့ကားတွေနဲ့ကြီးတချို့ဆိုရင်စီကိုကားကတန်းစီတိုင်းမရောက်ခင်အထိကားစီကိုကားလို့တော့ရတယ်တွန့်ပြရတယ်ဖွက်လိုက်ဝိုင်းတွန့်ရတာရောရှိတယ်ကျော်ကျော်နော်ဒီလောက်ထိခံစားနေရတာကျွန်တော်ပြည်သူတွေဒါတော့မှမင်းတို့ဘာပြောသေးတယ်ဗာလဲကျွန်တော်လက်ထဲမှာစီးပွားရေဥမို့လာပါပြီတဲ့နော်ကျော်မျိုးမင်းမင်းဘာကိုအဲ့လိုမပြောတော့ဘူးလားမင်းလက်ထဲမှာဥမို့တာပြီဆိုတော့ဟာဗာလဲဆိုတော့မင်းမမေးတော့ဘူးလားဟမ်ကျော်မျိုးမင်းရေအဲ့လောက်တိအနေတဲ့လူတွေကတော့မှပြင်ပြီးတော့ဘိုးမသေးတယ်ဘိုးမတွေကအတော်ဆိုးဆိုးပဲခင်ဗျထမင်းကြိုင်လေးအဲ့ဒီထည့်လာပြီးတော့မသိဘူးဗျာစီးသွားတန်းစီတာဟုတ်ကိုတမဟောရတမဟောတမဟောရမခေကโอเคတော့လုပ်ရွားတော့ဇိုးနေနေတယ်อือฮะဒါအစိုးရတည့်ရဲ့စီမံခန့်ခွဲမှုကိုမေးခွန်းထုတ်เสียဖြစ်တာလေအဲ့တော့ကျွန်တော်အစိုးရကိုမေးခွန်းထုတ်တယ်ခင်ဗျားတို့မှာလုပ်နေတဲ့အစိုးရဆာမရှိတော့ပါဘူးမရှိတော့ပါဘူးတော့အဲ့လိုပဲကျွန်တော်မေးတော့နောက်တစ်ခုကတချို့ပြောမယ်အာဒါစက်လုံးစီကစက်လုံးစီအသင်းစီကုံတွေစီအဲရောင်းနေလူတွေရဲ့အဖြစ်ပဲလေသူတို့ကဒီလိုမျိုးတမင်ဟုတ်တာကိုဘာညာတချို့ကပြောလိမ့်မယ်မှန်ပါလေအဲ့ဒီလူတွေအားလုံးအပေါ်မှာအစိုးရရှိတယ်အဲ့လိုစီမံခန့်ခွဲပြရမှာဒါကြောင့်အဲ့လိုချက်တဲလိုက်စီမံခန့်ခွဲမှုကံရမှာအစိုးရလုံးအဲ့တော့အစိုးရဝန်တိုင်းမှာဒီစက်လုံးစီကိစ္စဝန်တိုင်းဘလို့တိုင်းမလဲကံရတဲ့ခါမှာရှင်းစမအကုန်လုံးမလို့ပလိုက်ပြောမှလားဆိုမဟုတ်ဘူးပြောချင်တာရှင်းရှင်းလေးလေးကိုကုညီရှာပြရမယ်ဆိုပြောချင်တာအဲ့ဒါမှရှင်းရှင်းပြောဆိုရင်အဲ့ဒီအစိုးရကရှင်းရှင်းနိုင်တဲ့အရေးချင်းမပြည့်ပါတဲ့အစိုးရလို့ခေါ်တယ်အဲ့တော့ရှင်းရှင်းပြောဖို့အစိုးရမှာလိုလာတယ်အဲဒီမနေ့ကကမ္ဘာခါလဲစလိုက်တိစက်လုံးစီကိစ္စလေးအစိုးရရှင်းရှင်းတာမပြည့်လို့သေးဘူးဆိုရင်တော့ဒီအစိုးရကိုကျွန်တော်တို့ပွင့်လင်းပြောချက်ချီပဲခတ်ပြရတော့ကတော့မှားပဲလို့ပြောမှာအဲ့တော့တရက်တိတိတော့ကျွန်တော်ဆောင်းရှင်းအောင်မယ်နောက်နေ့ကြရင်နော်ဘယ်လိုပဲဆောင်းဆောင်းနော်အမှန်တမ်းအမေရိကန်ကတော့အဲ့လိုပဲဖြစ်မှာနော်မင်းအပါလက်ထက်မှာတော့ဒီလိုပဲဖြစ်မှာတပတ်နှစ်ပတ်လို့ကောင်းပေမဲ့လည်းနောက်တရက်နှစ်ရက်ကပြင်ပြီးတော့ဖြစ်လာမှာနော်အဲ့မှာပြင်ပြီးတော့ဖြစ်လာမှာဟိုတနေ့ကလည်းကျွန်တော်ဘိုးကကျွန်တော်ပြည်သူတွေအိုလွန်းလို့ခဏလေးရနိုင်သေးတယ်ဒါပေမဲ့လည်းပြင်ပြီးတော့ဖြစ်လာတာပဲတန်းစီရတာပဲနော်တက်မကြဘူးငါမင်းဆွေကတော့ပြင်ပြီးတော့အော်အောင်မှာနော်အဲ့လို
ဒီကိစ္စပြေလည်မလားမပြေလည်ဘူးလားကျွန်တော်ကြည့်ရကြည့်တော့အဲဒါအစိုးရကျွန်တော်ကပေါ်နေမဖြေရတော့မှာခင်ဗျားတို့အဲ့တော့ဘာဘာဘာဘလာဘလာဘလာတော့ပြန်လို့ပြောသေးဘူးအခုပြောလို့မရသေးဘူးခဏနေရောသိရအောင်ဆောင်ကြည့်ဦးမယ်ပြီးရင်အစိုးရကတော့ကလောက်တုတ်လိုက်လားတော့မဟုတ်ဘူးနောက်တော့တက်တာပေါ့ပါသွားတော့မှာတော့အစိုးရအနေနဲ့ဒီစက်တုံးစီကိစ္စကိုတကူကတော့လက်ပြီးလို့လိုအပ်ပြီလို့ကျွန်တော်တို့ပြောချင်တယ်ဒါပထမတစ်ချက်ပြောချင်အဲ့ဒါပါလဲဆိုတော့စက်တုံးစီပြဿနာရဲ့ပြဿနာရင်းမြစ်ဘယ်အစားလဲလို့မေးရင်အဲကျွန်တော်မြေအလေရမှာစက်တုံးစီတင်တမောကျွန်တော်သိရတော့ရှစ်စင်းဘာပဲ plus 20စုစုပေါင်း100ရင်းရှိတယ်လို့ကြားတယ်100ရင်းရှိတယ်လို့ကြားတယ်စသုံးကြီးသမောရောက်တယ်ရှိနေပြီဘယ်တော့နေရှိနေလဲဆိုတော့လုံခဲ့တဲ့တပတ်လောက်ကလေးအဲ့သမောတွေရှိနေတာအဲ့ဒါဆိုဘလို့ဘလို့အဲ့သမောတွေရှိနေတယ်ဘာလို့ဟိုစီတော်ဝင်မထက်ရလဲပေါ့ဆိုတော့မထက်ရအကြောင်းရင်းရရှင်းတယ်အဆက်မပြီးလို့ဟာဘာဘလို့မပြီးရလဲဆိုတော့စီကုံစဲတွေကမပြီးတာအစီကုံစဲဘာလို့ပတ်ဆက်မပြီးတာလဲဆိုတော့ဒေါ်လာမရှိလို့ဒေါ်လာလုံးလုံးမရှိလို့ဘာလို့လုံးလုံးမရှိရလဲဆိုမိကုန်နေလာပြန်အောင်တစ်ခါတက်ပြီဘာလို့လုံးလုံးမရှိပါအစိုးရပေးရမှုကအစိုးရကပေးလိုက်တဲ့အချိုးစားကိုအစိုးရကအရင်တော့ကဤသူတို့စီစေးတော့ဒီကြီးကြီးမှဖြစ်မှာဆိုလို့အစိုးရကဂျားဝင်ခံပေးတာရှင်းတော့ဂျားနဲ့ဝင်ခံပြီးတော့ငါထွားခါနာတယ်လို့အစဲခံပြီးပါအစိုးရဝင်လို့ပေးတာအစိုးရကခိုင်းလို့စီစေးတော်ပြီပါလို့ဆိုပြီးတော့အစိုးရအစဲခံလိုက်ရသေးတယ်နောက်ဆုံးအစိုးရကဲအဲ့ဒါငါတို့မကြိုက်ဘူးပါဆိုလှုပ်ပေးလိုက်နောက်ဆုံးလဲဆုလိုက်ကောအခုစီဝေးတွေလည်းရှိနေအကုန်လုံးပေါ့ပြီကဲကြည့်တော့ဘောမကြုံမင်းကတော့ပြောနေပါပြီနော်စစ်တပ်ထဲမှာအစိုးရဆိုတဲ့မင်းတို့ဘာလလက်ထဲမှာဒေါ်လာမရှိတော့ဘူးတဲ့နော်အဲ့ဒါကြောင့်မလို့စီရီမေဝင်နံတော့တာတဲ့နော်အဲ့တော့ဒေါ်လာရှိလို့ရှိရင်ပြင်ပြီးတော့ဝေးနံတဲ့နော်အဲ့လိုဆိုတော့ဒီဟာကတရင်တစ်ခုပေါ့နော်အဲ့ဒီနော့မှာအဲ့ဒီဖမ်းမိထားတဲ့စစ်တုံးပတ်တွေလို့ပြောရမှာနော်အမှတင်တန်းတက်ပြီးမှအဖမ်းခံရတဲ့စစ်တုံးပတ်တွေရာဝဒီကမေးမြန်းထားတဲ့အကြောင်းကျွန်တော်လည်းသူဆက်ပြီးတော့အင်တာဗျူးပေါ့နော်ကျွန်တော်လည်းသူပြင်ပြီးတော့ကြည့်ကြည့်အောင်လူတွေပြောနေကြတယ်ပြင်ပြတဲ့လေကျဲလို့ပေါဝင်းစံတွေကိုကြားပါတယ်ခင်ဗျာကြားတော့အရန်ကြောက်ပြီးတော့အကိုရတဲ့ဖျားသားလေးတွေရှုပ်ပြီးတော့အကုန်လုံးအဲ့လိုမျိုးခေါင်းလေးတွေငုံပြီးတော့အကုန်လုံးကြောက်ပြီးတော့ဖျားသားလေးတွေရှုပ်ရှူရှင်းနေကြပါတယ်ခင်ဗျာအဲနောက်ပိုင်းဟိုနည်းနည်းလေးပြစ်ပြတ်ခံစားလေးနည်းနည်းရက်သွားတဲ့အချိန်မှာအဲအဲ့လိုဟိုရေးဖို့တွေဘာညာနေအဲ့အချိန်မှာအနည်းကလေးအဲ့လိုပြရတော့ကျွန်တော်တို့တွေကမော်တာဆွေးခံရတာပါခင်ဗျာအဲ့လိုမျိုးဟိုပြီးတော့အလန်းဟိုအဝတ်အကြီးရဲ့ချုပ်ပြီးတော့အခွေတွေကစင်ရောက်တော့ကအဲ့လိုမျိုးပြတော့အဲ့ဒီပြည်အဖွဲ့တွေကအေးအဲ့ဒါဆိုလေစင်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 ဆိုပြီးတော့ကဲကဲခဲ့တာပါခင်ဗျာကိုအမြင့်ဖြူဟာရေးကနေရန်ကုန်ဝင်ကားဂိတ်တစ်ခုမှာစစ်ကောင်စီတပ်သားတွေရဲ့ဖမ်းဆီးရကိုခံခဲ့ရပြီးစစ်သားဖြစ်တင်းကျဲစုဆောင်ခံခဲ့ရသူဖြစ်ပါတယ်။ရေးမျိုးနယ်မှာငါးဖမ်းလုပ်ငန်းလုပ်ကိုင်နေရေးလုံသားတူဖြစ်ပြီးငါးဖမ်းနဲ့ရာသီကုန်လို့အလုတ်သိမ်းချိန်နေမှာမိသားစုတွေရှိရာရန်ကုန်ကိုပြန်ချင်း2024မတ်လမှာစစ်တပ်ရဲ့ဖမ်းဆီးရကိုခံခဲ့ရတာပါ။ရန်ကုန်ကိုပြန်လာတာပေါ့အလုတ်သိမ်းလို့အပြန်လာတော့မှတ်ပုံတွေမရှိတာတည်းအဲဒီကားကြီးကနေထောက်ခံစာလေးလုပ်ပြီးတော့ရန်ကုန်ပြန်လာတာပေါ့အဲဒီရန်ကုန်ရောက်လို့သူတို့အဲဒီစစ်သားအဖွဲ့တွေကကားပေါ်တက်ပြီးမှတ်ပုံတွေစစ်တော့ထောက်ခံစာကြတော့မရဘူးဆိုပြီးတော့အတင်းအဓမ္မဖမ်းပြီးတော့သူတို့အဲဒီဟိုနှိမ့်ဦးအင်းလိုက်စစ်တပ်တွေကိုဖမ်းခေါ်သွားတယ်အဲဒီမှာသူတို့နှိမ့်ဦးအင်းလိုက်ရနေပြီးတော့တခါအဲဒီအမှတ်တည်းငင်းကုန်စူဆောင်ရေးကိုတခါထပ်ပို့သွားတယ်ကောင်းမြဖြိုးလိုပဲလားသူပေါ်တာဆွဲခံရပြီးအမတ်တေတက်မတော်စစ်သားစူဆောင်ရေးတက်တင်းငုံကိုပို့ခံရသူတွေများစွာရှိနေပါတယ်အဲ့ဒီတည်းကိုအောင်စောသူလည်းတယောက်ပါဝင်ဖြစ်ပါတယ်ရင်ကုန်မြို့မှာနေထိုင်ပြီးအနေစိတ်ကားနေနေတဲ့သူကိုစစ်ကောင်စီကလမ်းမှာစစ်ဆေးမှုတွေပြုလုပ်ပြီးဖမ်းဆီးကအတင်းကျစစ်သားဖြစ်စူဆောင်ခဲ့တာလို့သူကပြောပါတယ်စစ်သားဖြစ်စတင်စူဆောင်ခံရတဲ့ကာလကနေစစ်တနံမြောက်ခင်ကာလတလျှောက်လန်ကီမှာသူကြုံတွေ့ခဲ့ရတာတွေကိုအခုလိုပြန်ပြောပြပါတယ်ဒီကုစုဆောင်ရေးမှာတလားတော့နေရပါတယ်တလားတော့နေရပြီးတော့လေးလပိုင်းနဲ့ကြာကြာဘလို့ဒီအရာတော်ဘာစတော့ကြာပါတယ်ရာတော်ဘာစတော့တော့မေဒီကမှာတညာနဲ့တမတဲ့အရာပါအနေလေးတိုင်းမှာကြာတော့တပတ်ဘုံရောကကိုနဲ့ကိုမှာကြာတော့ညညနဲ့တရက်အဲညညဟောညညနဲ့တမတဲ့နေရပါတယ်ပြပြကြာအရာတော်လေးချင်း30လေးချင်း30ကိုကိုပါကျောင်း၄၀ကျော်လုံးအကုန်လုံးပေါ်တော့ဆက်ကန်ပြီးတော့များတယ်။ဘန်ဒလေးမှာတော့လည်းကျွန်တော်တက်ပြေးကြပါချုံ၅ရောက်တစ်ခွက်ရ။အဲ့ဒီ၅ရောက်တစ်ခွက်ဖပင်းပြန်တော့လေကျွန်တော်တို့တနေ့လူကဖပင်းမလုပ်ပြန်တော့အကုန်လုံးအားသူကအဆောင်တည်းချက်လာများပါဘူး။စစ်ကောင်စီကစစ်မှုထမ်းပထမတုပ်ဖြစ်တင်းငုံတက်မတော်စစ်သားစုဆောင်ရေးတက်မှာသူတို့စုဆောင်ထားတဲ့လူငယ်တွေကိုနိုင်ငံတဝန်းမှာရှိတဲ့စစ်လက်ချင်းတင်းတန်းကျောင်းတွေကိုပို့စီပြီးစစ်ပညာသင်ကြားစေပါတယ်။အဲ့ဒီတဲကစကိုင်းတဲ့နေသားကြီးရတော့မှတ်တဲ့စင်အခြေခံလေးကြည့်ရင်ကျောင်းကို
စစ်ပညာသင်ဖို့ပို့လိုက်တဲ့လူငယ်40ကျော်ကတော့လမ်းခုလမှာဒေသနာကားကိုယ်တက်တွေနဲ့တွေ့ခဲ့လို့စစ်တပ်အကြောင်းတွေကိုမရောက်လိုက်ပဲထိမ့်သိမ်းခံခဲ့ရပါတယ်ကျွန်တော်တို့ကရှားတယ်မှာရှင်းရပြီးတော့တိုက်ခံအဲ့ကပထမတော့အဲ့မှာဆရာသမားဟို PDN ဆရာတွေကဒီစစ်ခိုးတွေပဲပါတယ်အောင်းမိတယ်ပေါ့အာနမနဆပြတ်တောက်ခက်ထောက်ခက်တော့နောက်မှကျွန်တော်တို့ပါတဲ့အုပ်စုတွေကျွန်တော်တို့ကမင်းကတော့ဘေးသားမှာဆန်ရင်တော့ကာတာပေါ့အဲ့ဒီစစ်သားဟိုးသားဒီဆန်ရင်ကာတာအဲ့ဆန်အိတ်တွေအကုန်ပေါက်လာဝက်ပစ်ကြီးရပြင်းအမှန်တရားရောကျွန်တော်တို့တွေကပါပါတဲ့အဲ့မှာတကယ်ရင်းနေရရင်တော့အလံပြတော့အဖြူရောင်လေးပြပြီးတော့အကျွန်တော်တို့မတရားစုဆောင်ခံတာပါအဲတော့မှဟိုဘက် PDF ဆရာတွေတိပြီးတော့အာမင်းတို့ထောက်ခွက်ထောက်ခွက်ထောက်ခွက်ပထမတော့သူကနည်းနည်းလေးအောင်မှဒါမှမဟုတ်ကျွန်တော်တို့အဲ့မှာကားမှဥစ္စာပါတသားတက40ကျော်လောက်ပါအဲကောင်းမှလည်းဥစ္စာနည်းနည်းပါအချိခိုက်အချမ်းပြပြီးတော့အဲရင်းကောင်းလို့ဆုံးသွားတော့ကျွန်တော်ဒီတသားတက်ပြာငါးကောင်းလို့ဆုံးသွားလက်ရှိမှာတော့သူတို့ကိုဒေသခံကာကွယ်တပ်တွေကထိမ့်သိမ်းဆောက်ရှောက်ထားတယ်လို့သိရပါတယ်ဒါပေမဲ့လက်တလုံးမှာစည်ရင်းရှင်မြင့်နေတာကြောင့်သူတို့တွေအနေနဲ့နေရထိုင်နေကိုမပြောင်းနိုင်ကြသေးပါဘူး။ဒါဆိုတော့ဘာမှဆက်လုပ်မှုပါလဲလို့ဟိုအတက်ရှင်ရနဲ့ဒီတော်လိုင်းရေးပြီးပါလို့ရှိရင်ပြန်ဖို့ပြင်မယ်။ပြန်ဖို့ပြကြမှာပါ။ဘာလို့လဲကျွန်တော်တို့ရေလူတန်းပြင်ကြလို့ရှိရင်ကဲလို့အပန်းခံရတဲ့ခါကြရရှိရင်မလွတ်လွတ်တဲ့နေနဲ့ဒီခပြေးမကြပါဘူး။ဒါတော့ပြောချင်ပါတယ်။ကဲနော်ဟာလာနော်ဘယ်လိုလုပ်နေကြတာကဲဆိုတော့ဒီနေ့ရဲ့ဗီဒီယိုခံကတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်။အတင်းအဓမ္မကိုစူးစောင်းခံရတဲ့စစ်သားအသည့်တွေပေါ့နော်။ဒီကတော့ဒီနေ့ဘာလဲစာကျင်ပြီးတော့ပြချင်တာဖြစ်ပါတယ်။အဲ့ဒါကဲဆိုတော့ဒီနေ့ရဲ့ဗီဒီယိုခံကတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်။ကျွန်တော်ရဲ့ဗီဒီယိုလေးကိုအမေတမ်းကြည့်ရှုအားပေးနေတဲ့လူတွေကိုလည်းအားလုံးကိုကြိုတင်ပါတယ်။နောက်ဗီဒီယိုမှာကျွန်တော်သတင်းထိုးသတင်းကောင်းတွေပြင်ပြီးတော့လာခဲ့ရမယ်နော်။